ဒီကျင်းတွေဖက်စစ်စစ်တပ်ကပြုတ်ကွဲမယ်အခုဘင်္ဂလားဒေ့ရှ်ကရှိတ်ခါစီနာထွက်ပြေးသလိုမင်းအောင်လည်းပြေးဖို့အလားအလာ65ရာခိုင်နှုန်းရှိတယ်ပဲအဲ့တော့ကျွန်တော်တို့ကကျင်းတွေနိုင်ပြီဖက်စစ်စစ်တပ်ကြီးကိုလက်ရုံးရင်နဲ့နိုင်ပြီဥပမာဆိုရင်ကရင်ပြည်နယ်ဘက်တို့တနင်္လာရီဘက်တို့ကပါအချိန်တိုင်းတစ်ပြိုင်တည်းထဲလှုပ်ရှားတက်ခဲ့နိုင်ရင်နေပြီးတော့လုံးဝပြူလဲလိမ့်မယ်လို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့လက်ရှိတပ်ဖက်စက္ကစထဲမှာဆရာနာသိမှု3နှစ်ကျော်ကာလရောက်တဲ့အချိန်ကိုခေါင်းဆောင်ဖြစ်တဲ့မင်းအောင်လှိုင်နဲ့စစ်ဘုံချုပ်တစုရဲ့ဒီစီမံဆောင်ချက်တွေကိုသူတို့တပ်ဖွဲ့ဝင်တွေကိုနိုင်ကယုံကြည်မရှိတော့ဘူးတပ်ဖွဲ့ဝင်ဆိုတဲ့အဆင့်ထဲမှာတော့မှတကယ်ရာရှိကြီးအဆင့်ကြီးကတော့မှယုံကြည်မရှိတော့တဲ့ဒီတတိယအဖြစ်ဒီစစ်တမ်းဌာနချုပ်ကြီးတခုလုံးရက်20ကျော်တော့တည်းမှာအဲလွယ်လွယ်ကူကူကြဆုံးသွားတာကိုကြီးကြီးအပြင်ကျွန်တော်တို့အကဲဖြတ်တွေ့ရတယ်ဟမ်ပြီးတော့ဒီရမခဆိုတဲ့လာရှိုးကိုမကြဖို့အရေးမင်းအောင်လှိုင်ဟာအနည်းဆုံး3လကျော်4လအချိန်ယူပြီးတော့စစ်တမ်းသားတွေအသေးအံပူချရတယ်နောက်တော့ဖျားပြင်းတာဝေးပြစ်ဒီဟောက်စာတွေနဲ့ဒီဒုံးတွေအပြည့်စုံတည်တိချစီစဉ်လောင်ပြီးတော့တည်တိချချပြင်ဆင်တာဟုတ်ပါဒီလောက်ကျိုးအလုပ်ကြီးပြင်ဆင်ခဲ့ပါလေခင်ဗျာကြားတယ်ဆိုတော့သူ့ရဲ့အသေးစိတ်နိုင်ငံတော်စစ်တပ်ရှိတဲ့စစ်တပ်ကြီးရဲ့စစ်ပြင်ဆင်မှုရည်ချင်းဟာနော်အခုတော်လိုင်းတပ်ဖွဲ့တွေကိုရှင်ပြန်နေလည်းမရှိတော့ဘူးဆိုပြီးကဘာကိုပြသလိုက်တဲ့အနေအထားဖြစ်တယ်ဒါကြောင့်မို့သူ့ရဲ့အာဏာသိမ်းမှုဟာတရားဝင်မှုရဲ့ငကူကမရခဲ့တူအခုတရုတ်ကဘလော့ဖီယာပြပြသူဆက်ပြီးတော့ယာယီတမတရာလို့ယူပြီးတော့ဆက်လက်ယူမိုက်ဖို့အတွက်သူဘလောက်ကြိုးစားကြိုးစားသူတက်ဖို့ဝင်နေကိုယ်တိုင်ကစီးဆွမ်းပကားအခုလိုအနေကြုံပြသလိုက်ခြင်းအဖြစ်အဲပြည်သူလည်းလက်မခံစစ်တပ်ဖွဲ့ဝင်တွေလည်းအာဏာသိမ်းတဲ့ဘေးအောင်နိုင်ကိုလက်မခံဘူးဆိုတဲ့အဖြစ်ကဒီလာရှိုးကြဆုံးခြင်းကပေါ်ပြလာတယ်လို့ကျွန်တော်ပြောလို့ရတယ်ခုရှမ်းမြောက်ကနေပြီးတော့လာရှိုးကိုတိုက်ခိုက်နေတဲ့ဒီတိုင်းနဲ့ထမ်းပါပဲအခုနောင်ချူတို့အောင်ချိုစွာပြင်းဦးလင်းတဲ့အနည်းဆုံးနေရာနောက်တစ်ခါမန္တလေးရဲ့အနည်းဆုံးနေရာမတရားတို့စင်ကူတို့ဒါတွေဦးလဲတကြိမ်တည်းထဲမာမိတ်တပ်ပေါင်းစုတွေကဟန်ချက်ညီတိုက်ဆိုင်လာတယ်ခုဒီရဲ့ပိုင်းမှာပဲအဲဒီဝီကြီးချုပ်ဘောင်းဆန်တိုင်းကိုလည်းပြောတဲ့မန္တလေးနဲ့ပတ်သက်ပြီးတော့တတိပီးတဲ့စကားဒါတွေကြီးချင်းအဖြစ်ကျွန်တော်တို့တော်လိုင်းရေးတပ်ပေါင်းစုတွေနဲ့အဲပြည်သူ့ညီအစိုးရဘက်ကစနစ်တကျစီးရေးနိုင်ငံရေးပလန်တွေကိုအချိန်နဲ့တပြေးညီစီမံဆောင်ရွက်ထားတယ်ဆောင်ရွက်ခဲ့တယ်ဆိုင်ခဲ့တဲ့အတိုင်းလည်းအခုစနစ်တကျချိတ်ခဲ့ပြီးတော့မာပြောမြောက်တဲ့တိုက်ခတ်သိမ်းမှတ်မှုတွေလုပ်လာနိုင်တာဖြစ်တယ်။အဲ့တော့မန္တလေးနဲ့မြေမြို့ထိတော့ချိတ်ခတ်လာနိုင်ပြီဆိုတာဒီပြည်တော်မှာရှိတဲ့မင်းအွန်လိုင်းတို့အုပ်စုတို့အစုတို့ကတော့ဘလူးနီးနဲ့ဆက်လက်တောင်းခံနိုင်စမရှိတော့တဲ့စီးရီးကြဆုံးမှုကိုကျွန်တော်တို့နိုင်ငံတကာအစိုးရအဖွဲ့ကအကဲဖြတ်လာနိုင်တဲ့အခြေအနေမျိုးဖြစ်ပါတယ်ဆက်တမသစ်တကြဝတ္တမှာဟိုအနည်းချက်လို့တုံးတက်လို့ရတဲ့သူရဲ့ကြီးပါတဲ့ချွင်းချက်တွေကတော့ပထမဆုံးကဆစ်စီကန်းကြီးကျူးပဲ့ပြီးတော့အဲကျင်းစာရိုက်တဲ့ပြားအဂတိလိုက်စားမှုကြီးမားတာပါပဲနောက်ပြီးတော့ဒီတာအတက်ဖွဲ့ဝင်အဆင့်ကအရေးတန်းလင်းညာတင်ပြတဲ့စနစ်ကယူဆွဲနေပြီဘယ်တော့မှအမှန်ကိုမပြောကြဘူးအထက်ကထက်ကလည်းအမှန်ပြောလာတာကိုလက်မခံဘူးလင်းညာပြီးတော့အထက်လူကြီးကျင်းတဲ့အောင်တင်ပြတဲ့အစီအစဉ်ကိုပဲတည်တည်ကြီးနဲ့လက်ခံလာတဲ့အစီအစဉ်လားယူဆွဲနေပြီအဲ့လိုစင်နဲ့စင်ရဲ့လိန်လာတဲ့ဖြစ်စဉ်တွေကြောင့်အဂရိလိုက်စားတဲ့ဝယ်ယူတဲ့ပစ္စည်းတွေစစ်ပစ္စည်းတွေဘော်တန်ဒါမှာလည်းလိန်နေအောက်ခြေမှာလည်းလိန်နေအော်တိုယင်းတွေမိုဘိုင်းတွေမကောင်းဆိုတော့လည်းအရေးသေးညံဖြစ်တဲ့အရာတွေကိုအာနာရှင်အတိုင်းဝန်းကတင်တာတွေဟိုအဂရိနဲ့ယူပြီးတော့သူတို့ဒီပေါ့ချောင်းကောင်းတွေတွင်းနေတဲ့ကြောင့်စစ်တုံးအရေးသေးတွေစစ်ပစ္စည်းအရေးသေးတွေကျဆင်းနေဒါကဒါကသူတို့လက်ရှိသူ့လူတွေကိုလည်းပြန်ပြောနေတဲ့ mobile game မကောင်းဘူးဆိုတဲ့အခြေအနေ။နောက်တစ်ခုကကြတော့အထက်ကိုစင်ငန်းစင်ငန်းလိန်နေတဲ့ကြောင့်အင်အားတွေပေါ့။အင်အားတွေကအစမတန်ပြုံးနေတယ်၊ထွက်ပြေးတယ်၊ပျောက်ဆုံးတယ်၊အသေးဆုံးတယ်။ဒါပေမဲ့သူတို့ကအထက်ကဖိအားပေးပြီးတော့ pressure ပေးမှဆိုလို့ထုကြည်လာတင်တန်းမှဆိုလို့ရာထူးမတိုးမှဆိုလို့အဲဒါလိန်ပြောလိမ့်လိန်ပြောတာရှိခဲ့တယ်။အင်အားတွေလိန်လိန်နဲ့မြေပြင်မှာတကယ်မရှိတဲ့ဟာကိုဟိုရိတ်ခါလိန်ထုတ်ဖို့လာစားလိန်ထုတ်ဖို့လိန်ပြထားပြီးတကယ်နေလားငါလားတိုက်ပွဲဝင်ကြတော့ပဲ hit ဆိုတဲ့အခြေကြတော့အင်အားမရှိတဲ့ပြဿနာတွေကအမှအကြီးကျယ်တက်ကြပြီးတော့အဲသူတို့ဒီဆက်စကန်းလေးတစ်ခုတစ်ခုကြတာအဲအချင်းချင်းကြတဲ့မှာတက်ဖို့ချားစင်နေရပြီးတော့ရာရှိတွေပုံမှာအယုံကြည်မရှိတဲ့ကြောင့်အမေနာခံမှုမရှိဘဲနဲ့အဲဒီစီရီတံမြတိုက်ခိုက်မှုဆိုင်တွေကြဆင်းလာတာ
ဒါကြောင့်မလို့အခုဒီဂျေယမဟာပါဝင်ပေါ့ဒီခိုင်ပြည်နယ်ရောကချင်ပြည်နယ်ရောအခုပေါ့ပေါ့လည်းမရှိတဲ့စစ်စခန်းတွေတစ်ခုတစ်ခုကျလာတာလို့ကျွန်တော်တို့အကြေပြတ်လို့ရပါတယ်အဓိကတော့စစ်စခန်းပြည်ရင်းနဲ့အာဂရီလိုက်စားတယ်နောက်တစ်ခုကပြည်သူပေါ်မှာထားရှိရမယ့်တစ္ဆာပြည်ရင်းပြီးတော့စစ်သားတယောက်ကတောင်းကိုမထမ်းဆောင်မဲနဲ့ဆေးအာဏာရှင်တွေရဲ့လက်ကတော့လက်ကင်တော့နော်ဟိုကြီးစားတက်တစ်ခုဖြစ်အတွင်ပြောင်းခံရတာကိုတိတိကျကျနဲ့ဘူယိုစီပွားအတွက်ဆိုမိနေကြလို့အခုတို့ပြည်သူနဲ့အမှန်တရားရဲ့တန်ခတ်ခြင်းကိုခံရတာလို့ကျွန်တော်တို့သုံးသပ်လို့ရပါတယ်ဒါကလေဖြစ်တက်ကအမတမဟိုအော်နလုံးနာပွဲအကောင်းနဲ့ခံစစ်ပြင်ဆင်မှုတွေကအစိတ်ပိုင်းတစ်ခုပါပဲကျွန်တော်ခုတို့တေချာစောင့်ကြည့်ရင်နေရာတောင်းဆိုရှူတောင်းဆိုမှာဟိုမှတ်တမ်းပြုပြီးတေချာစောင့်ကြည့်ရင်သူတို့ရဲ့ရက်ဆက်ဆုံးခံစစ်ပြုမဲ့ခံစစ်ဆင်မှုကိုတွေ့ရပါတယ်ဥပမာဆိုရင်အခုနိုင်ငံရေးကျင်းနာတွေပေါ့ထောင်နေရွှေ့တယ်ထောင်နေပဲလေရွှေ့လေဒီအပိုင်းမဲ့ကြည့်ပါစစ်တွေထောင်ကိုတကယ်နာမည်ကြီးဆိုတဲ့တကယ်အရေးပါတဲ့နိုင်ငံရေးကျင်းနာတွေကိုအားချင်းရွှေ့စစ်တွေကိုလည်းအာဏာတပ်တော်ကတင်ပိုက်တော့ဖို့အနေထားလည်းအရင်နီးနေပြီ။ဘာဖြစ်လဲ?နောက်ဆုံးခံစစ်တွေကိုကြည့်ထောင်ထဲမှာဥမာလွိုင်ကိုပဲကြည့်ပြအခုကျွန်တော်တို့ကထောင်ထဲမှာနိုင်ငံရေးကျင်းနာတွေလူသားတွေကိုတတိုင်းလှုပ်ထားပြီးတော့သူကခံစစ်စစ်တိုင်းတိုင်းငါတို့စစ်တီ30ကိုအကျဉ်းသား300ပါအသေးခံပြီးတော့ငါတို့ကလုံးကမင်းတို့တိုင်တိုင်းစသဖြင့်လူသားတိုင်းနဲ့လှုပ်ဖို့ဆိုတော့ရုပ်မာတဲ့ကြံစည်မှုကိုသူတို့ကကြံစည်ထားတယ်။အခုဘက်ကွန်မျိုးပေါ်ခေါ်သွင်းတယ်လူပြည်သူတွေပြန်လာပါပြန်လာအမှန်တကယ်ပြန်လာဖို့ဆိုပြီးတော့ဖြည်းဖြည်းငငနဲ့တကယ်ချစ်လို့ခေါ်တာမဟုတ်ဘူး။လူပြည်ရသားပြည်သူတွေဝင်လာတဲ့အပြရသားပြည်သူတွေကိုအကာအကွယ်လုပ်ပြီးသူတို့ခံစစ်ဆင်မှုလုပ်တာ။အခုရမကဆိုတဲ့လာရှိဦးစစ်ဆေးဦးမှာလည်းကျွန်တော်အခုအကဲဖြတ်ချက်ကြည့်ကြည့်ရတာတော့လူမျိုးကြီးကူညီအသင်းဖွဲ့တွေကိုပရက်ရှာတွေပေးတယ်လူမျိုးလူနာတွေအကလေးမိကလေးကလေးငယ်တွေကိုရှေ့သူတို့စစ်ဆေးဦးပို့ရအခုပို့ရမယ်စေတနာရှိလို့ကုပေးဖို့မဟုတ်ဘူးတကယ်လို့လာတိုက်လို့ရှိရင်တေးသွားရင်တွေ့တာကလေးတွေကိုတတ်နေတဲ့လူမျိုးသမီးလူသမီးကိုတတ်နေတဲ့ဆိုရယ်ပုံရိပ်မျိုးရအောင်အဲ့ပုံရိပ်မျိုးထွက်ပေါ်စေခြင်းလို့တမင်တကာရွေချက်ရှိရှိဒီကလေးတွေကိုအတင်းတကာတွင်တာဖြစ်တယ်ဘယ်လိုတွင်လဲဆိုတော့ကျွန်တော်ကိုဒီစစ်တပ်ထဲကပဲเนาะတကြက်ကြီးအဆင်းရှိတဲ့တယောက်ယေတုမနာပြောလာတယ်အားလုံးလဲဆိုတော့တူကသူကတကယ်ယောဂဖြစ်နေတာတဲ့ဒါပေမဲ့သူ့ကိုအတင်းဆေးကိုဆင်းခိုင်းတယ်စစ်ဆေးကလည်းအားလုံးလဲဆိုတော့အရသားတွေကနာခေါ်ပြီးစစ်ဆေးမှာအကုန်ထားတာလာတိုက်တဲ့အခါမှာလူရသားတွေပဲတည်တယ်ဆိုတော့ပုံကြီးဖြစ်အောင်ဆိုတာဒါကဒီလောက်ထိသူတို့ကညို့မှာပတ်သက်တဲ့အကျဉ်းစီးရဲ့ဖြစ်မဲ့တဲ့ပြည်သူတွေကိုတူတင်ခေါ်ကန်းထားတာဖြစ်တယ်လို့ပြည်သူကိုကျွန်တော်တို့ကရှင်းပြခြင်းပါတယ်ရက်ဆက်ဆုံးဖက်စစ်စနစ်ကိုကျွန်တော်တို့အမြန်ဆုံးချိန်မိုးနိုင်မှဒီ 1G ကိုပဲဖြစ်စစ်နေတော့မဖြစ်ပေါ်လာမှာလို့ကျွန်တော်ပြောခြင်းပါတယ်ဟုတ်ကဲ့ဒီနဲ့ဒီဖြတ်ထွက်လာတဲ့အကျိုးတရားတွေအများကြီးပါကျွန်တော်ဆိုရင်ကျွန်တော်ဒီအပိုင်းတောက်ချောက်လက်ခံရရှိနေတာကတော့ဖက်စစ်တပ်တွေကနေဖောက်ထွက်ထွက်ပြေးဖို့ချိတ်ဆက်လာတဲ့အရာရှိဖြစ်သည့်ရရှိကြီးတောင်ပါတယ်အလွန်များပြားလာတာကိုတွေ့ရတယ်ဒါချင်းချင်းအဖြစ်သူတို့ချင်းချင်းမှာတော့ကနောက်ဆုံးအဆင့်ရောက်နေပြီဆိုတော့သူတို့တပ်ဖွဲ့ဝင်ဒီကိုယ်တိုင်သိရှိလို့မဖြစ်မနေအသက်ဆွန့်ရုန်းပက်ဖို့ကြိုးပမ်းလာတဲ့အခြေအနေလက္ခဏာဖြစ်တယ်ဆိုတော့အခုလာရှုပ်ပြီးတဲ့အခါမှာအခုဒီနေ့မန္တလေးကိုဥတီနေတယ်ဆိုရယ်တေဝင်ချိန်ညာချက်ကကျွန်တော်တို့ကမန္တလေးဥတီတိုက်ခိုက်နေတယ်လို့ပဲသိရတာ။ဟိုဗမောဘက်နဲ့ဒီချိန်ညာမဘာကဘက်မှာဘယ်လောက်ထိစီးအချိန်ကြီးတကယ်နဲ့တည်းကျွန်တော်တို့ WiFi ဖိတ်ဆို့တိုက်ခိုက်နေတယ်ဆိုတာကိုတကယ်တိုးသိတဲ့ KIA ခေါင်းဆောင်တွေကြောင့်ကျွန်တော်တို့မသိရဘူး။ခရီးပြုစာပဲအရကတက်တော်ကလည်းအခုဆိုရင်တကယ်နဲ့တိတ်ချေချေပြတ်မထွက်တော့တိတ်ပြီးမှပဲကျွန်တော်သိရတာရှိတယ်။ဆိုတော့ဟန်ညံ့ညီတဲ့တပြိုင်နက်တည်းတိုင်းစစ်ဌာနကျူးကြီးတွေနဲ့အချက်ချာကြတဲ့နေရာတွေကိုကျွန်တော်တော်လိုက်တက်ဖွဲ့တွေကစနစ်တကျထူးစစ်ဆင်တိုက်ခိုက်နိုင်စွာပုံမူပြင်ထန်လာတဲ့အများဖက်စစ်မင်းအောင်လည်းအခုသူ့ရဲ့နေပြည်တော်မှာတော့ခံကြုတ်တွေနဲ့တဲအီတွေနဲ့အပြင်းထန်ခုခံပါကုန်ကိုသူကြိုးစားနေရတယ်။နောက်ပြီးတော့အခုခင်ကြီးကိုယ်တိုင်ရုရှားကိုသွားပြီးတော့ကူညီပေးဖို့သွားတောင်းခံလာရတယ်။သူတို့ဟာနောက်ဆုံးချိန်ကိုရောက်ပြီးနော်ခွေးတကောင်ကဲတူပေါ့နော်။ကြောင်းပိတ်ရိုက်ရင်ရသလောက်ပြန်ကိုက်မယ်ဆိုတဲ့စကားမျိုးသူတို့ကပြန်ပြောလာပြီးဖြစ်တယ်။ဒါဟုတ်ချင်းချင်းအားဖြင့်သူ့ရဲ့နောက်ဆုံးကောင်းတောင်းရဲ့ဆွဲကိုကျွန်တော်တို့အကဲဖြတ်နိုင်အကဲဖြတ်နိုင်တဲ့လိလာသူတွေဖက်ကအတိအကျပြောချင်နိုင်ပါလိမ့်မယ်။သူတို့ရဲ့စီရေးကြဆုံးမှုအနည်းအဝေးကိုအားလုံးခံမနိုင်လိမ့်မယ်လို့ကျွန်တော်ပြောချင်ပါတယ်။တောင်းလျှောက်2006ကနေစပြီးတော့အခုချိန်ထိကျွန်တော်မရိုက်မလဲ၊ကန်ဆွဲပြီးတော့တောင်းလျှောက်တောင်းဆိုတာကဖက်စစ်တည်းရှိနေတဲ့ဒီစစ်တပ်အာဏာရှင်လက်ကင်တုပ်စစ်တပ်ကိုပြည်သူဩဇာနဲ့ပြည်သူအုပ်ချုပ်မှုအောက်တိုင်းသားတွေရဲ့ကျိုးစီးပွားကိုကာကွယ်ထမ်းဆောင်တစ္ဆာဆောင်တည်တဲ့တပ်မတော်တရဖြစ်အောင်တည်ဆောက်နိုင်မှကျွန်တော်တိုင်းပြည်နဲ့ငြင်းချမ်းပဲစစ်သားကောင်းစိတ်သက်ရှိတဲ့လူတွေအတွက်ဆက်လက်တောင်းဝန်ထမ်းဆောင်နိုင်ခွင့်အခြေအနေလေးပေါ်ပေါက်မယ်။နောက်ပြည်တွင်းစစ်ကြီးတွေငြင်းချမ်းပဲ
down to the deal, sit up, refundable, long over honorable, how shall you on the town? Send me down if you are in the town, let's say, genotine, pack time your pure, pure suit, I go and get up. A recursion in my rock, general, no option, no? And you need the Louis, I've been general, don't suit, I go and meow, don't send the jiggle and let the town. สังหารินะเสียจ้าอุบลเจียอุบลปิสินปิสินนี่แหละเนี่ยตํารวจก็ปิสินหมดจุษาไปมั้ยบ่มีแก่กูแล้วซุมาสิตะกูไรก็ตรุกูปิสินจีนเนี่ยแล้วน่ะไก่วีสัจจินดอลลาร์900ชิมายะมั้ยสุดแล้วดิไอ้ว่าโหสิ่งสิ่งสิ่งของหมดตรุกูไรอาณาเต็มไปปะสุดแก่ล่ะผิดแล้วกูต้มนี่จ่อดอเตมาตรุปิตุเตียลงไดนาเตียลงสิ่งขอไปแล้วมารู้เนี่ยจีมาได้อินสติทิวชั่นก็ไม่รู้บรรพมานายแก่กู ชิเซชิกานี่คุจิงจิเมียนเนี่ยทางกว่า40จอโรงอะไร40คนจอโรงอะไรจิเนาะငါတို့အင်းစိတ်တမျိုးနဲ့ကျန်တာတော့မှရအောင်တိုက်ခိုက်တိုင်းတာငါတို့အာမီဘယ်သူမှမနိုင်ဘူးဆိုပြီးကြွေးကြော်တန်းနဲ့လက်ခမောင်းခက်ခဲတဲ့စစ်တပ်အခုတိုင်းစစ်တပ်အကြောင်းကြည့်တဲ့ကြာပြီစစ်ဘုံစစ်ဘုံကျုပ်ဆိုတဲ့ဘုံကျုပ်စစ်တိုင်းဦးတွေတော့အရှင်လက်လက်ဖမ်းဆီးခံရပြီဆိုမင်းတို့ကိုယ်တိုင်လည်းဝန်ခံလာပြ
ွဲမယ်မကြခင်မှာသူတို့ခေါင်းဆောင်အခုဘင်္ဂလားဒေ့ရှ်ကရှေ့ခါစီနာထပ်ပြေးသလိုနိုင်ငံရေးဆိုတာဆက်ဆိုင်ပြည်ဆိုင်မှာအများတန်းရှိတဲ့တာကိုရှေ့ခါစီနာထပ်ပြေးသလိုမင်းအောင်လည်းလည်းပြေးဖို့အလားအလာ95ရာခိုင်နှုန်းရှိတယ်ပဲအဲ့တော့ကျွန်တော်တို့ကကျင်းနေနိုင်ပြီခက်စစ်စစ်တိုက်ကြီးကိုလက်ရုံးရင်နဲ့နိုင်ပြီကျွန်တော်တို့ဒေါ်လာအင်အားစုတွေဘက်ကပုံပုံစည်းလုံးညီညွတ်စွာနဲ့အခုတည်းပုံပုံပြောင်ပြောင်တဲ့နိုင်ငံအနေနဲ့ဥပမာဆိုရင်ကရင်ပြည်နယ်ဘက်တို့တရင်နာရီဘက်တို့ကပါအချိန်သားကတိုင်းနဲ့တည်းလှုပ်ရှားတက်ခဲ့နိုင်ရင်နေပြီးတော့လုံးဝပြူလဲလိမ့်မယ်လို့ကျွန်တော်ပြောချင်ပါတယ်